မတ်လ23ရက်ညနေ3နာရီခန့်သီဝမ်အထက်ထိုင်မှပမာကျမမေ2018ခုနှစ်မြမရုပ်ရှင်ထူးချူစုပြပွဲမှာအကယ်ဒမီဆူရမယ့်အနုပညာရှင်တွေကိုပရိသတ်တွေကရေကောင်းစိတ်လှရှစွာနဲ့စောင့်မျှော်နေကြပါပြီ။အဲ့ဒီနေရာမှာပရိသတ်တွေအများဆုံးခံမှန်းပေးနေတဲ့အနုပညာရှင်တွေကို MC ကနေတက်ဆက်ပေးလိုက်ပါတယ်။အကောင်းဆုံးမြို့သားဇပ်ပုအကယ်ဒမီဆူတွေတက်ပြေးနေတဲ့အနုပညာရှင်များရော။မုံစွန်ရုပ်ရှင်ဇာတ်ကားနဲ့တယောက်ဆောင်ကြကြဘူး။ပြန်ဆောင်ကြကြဘူးဟာဒီစကားထဲမှာကိုချစ်တဲ့မိန်းကလေးလူယူခံရလို့ခံပြင်းနေစိတ်ကားနှစ်ယောက်ကရန်သူတွေဝင်စားလို့လာကြည့်ရဲ့စိတ်နဲ့တေးတဲ့အထိမုံဆွေးမဖြစ်နိုင်တဲ့လူတယောက်ဖြစ်တဘာဝကြကြပြပြန်အောင်ပြန်ဆောင်နိုင်တဲ့အတွက်အကယ်ဒမီရမယ်လို့ခံမဲ့ပေးနေကြတာဖြစ်ပါတယ်။ဘယ်တော့မှလို့ခံခဲ့ရတဲ့သူတွေပါ။နောက်တခါဒီရှိမှဆုံးရက်မယ်။အော်ဒီဒါနဲ့တွေးဆုံးကနော်နဲနဲမုံနဲ့ရုပ်ရှင်ဇာတ်ကားနဲ့တောက်ဆောင်ရှိရင်အောင်ကိုချစ်သူပြုံးနေလားမုံနေလားဆိုတော့တောက်ဆောင်ရှိရင်အောင်ဟာနော်နဲနဲမုံနဲ့ရုပ်ရှင်ဇာတ်ကားထဲမှာငွေကြေးချမ်းသာပြီးစိုးသွမ်းတဲ့လူတယောက်သူချစ်တဲ့မိန်းကလေးကိုမတရားသိမ်းပိုက်ယူခဲ့တဲ့ feeling အော်ရာတူဖြစ်ပြတောက်ဆောင်နိုင်ခဲ့တဲ့အတွက်ပြည်သက်တွေကအကယ်ဒမီခန့်မှန်းပေးထားကြဖြစ်ပါတယ်ဘာလို့အခုလို့နေနဲ့ချမ်းသာအရင်ချင်းပြီးသွားတယ်ငါမသိဘူးဟာနောင်တွေဥရန်တွေ့စေတဲ့ရုပ်ရှင်ဇာတ်ကားနဲ့တောက်ဆောင်မိုဒီတိမမေဖေရာမိုဒီဟာဒီစကားရမှာပဝင်ရတဲ့စက်ဝင်ကနေပေမဲ့တမိဖြစ်သူရဲ့အခြေရင်အတွေ့တောကရောက်ခဲ့ရတဲ့မျက်မြင်ဆိုင်စရာတယောက်ဖြစ်ပြည်ပြင်းစွာတယောက်ဆောင်နိုင်ခဲ့တာပဲဖြစ်ပါတယ်မိရုပ်ရှင်ဇာတ်ကားနဲ့တယောက်ဆောင်မင်းဦးထိတ်ချုပ်မှုစူးစားလေမိရုပ်ရှင်ဇာတ်ကားရမှာတယောက်ဆောင်မင်းဦးဟာမိရဲ့အလှမှာတွေ့နေပြီးမိရဲ့လက်ခွက်ကိုခံလိုက်ရတဲ့တထည်ဦးတင်မောင်ဖြစ်ဇေယျကိုပိုင်ပိုင်နိုင်နိုင်တယောက်ဆောင်ထားတဲ့အတွေ့ပြည်သက်တွေကအကယ်ဒမီခန့်မှန်းပေးနေကြတာဖြစ်ပါတယ်ဥပဒေမြေရုပ်ရှင်ဇာတ်ကားနဲ့တယောက်ဆောင်အောင်မြင်မြန်တယောက်ဆောင်အောင်မြင်မြန်ဟာဒီဇာတ်ကားမှာဆင်းရဲမှောင်ကိုကြောက်ပြီးချမ်းသာခြင်းနဲ့စိတ်ကြောင့်တငယ်ချင်းတွေနဲ့ပူပေါင်းပြီးအကွက်ကြကြစီစဉ်တဲ့လူလိန်တယောက်ဖြစ်ဖီလိန်ဆက်ရုပ်ကိုပြပြတဲ့အတွေ့ပရိသတ်တွေကအကယ်ဒမီခန့်မှန်းပေးထားဖြစ်ပါတယ်မြန်တီကိုဘာသာလုပ်တာလဲမနှက်ဖြန်လို့တတိလာပေးတယ်MC ပရိသတ်ကြီးရောအကောင်းဆုံးအမျိုးသားဆပ်ပုစုအတွက်ရေပန်းစားနေတဲ့အနည်းပညာရှင်တွေရဲ့ပသူရရမယ်လို့ထင်တဲ့ကောမန့်လေးရေးပေးကြနော် MC ပရိသတ်များအားလုံးလည်းကြွရှင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်